ရှင်အားလုံးပါပါအခုကတဲရိုကြီးပေါ့နော်အညာသူဆိုင်မှာမနေ့ဖြန် waitress လေး waiter လေးလောက်ကြမယ်ပေါ့နော်ကလေးတွေလားဟုတ်ပါရဲ့လီးတယ်အခုဆိုတော့ပေါ့နော်အဲ့တော့အမဲဝန်ဆက်လေးအမဲလေးစဉ်းစားမမတို့ vlog ရနေရတဲ့လို့ဒီမနေ့ခင်ကြလို့ရှင်အညာသူဆိုင်မှာအာလှုပ်အားလို့ပြောမလဲဝန်ထမ်းလုပ်မယ်ပေါ့နော်အဲ့တော့ဒီညမှာ page မှာတင်ဖို့ပုံလေးရိုက်မယ်ပြောလို့ရှင်အခုအကော်ကအနက်စင်တူလေးကိုထားရဲဘာဖြစ်လို့ဆိုတော့အပွား apron ကအညိုရောင်လေးဝင်မှာပေါ့နော်အညိုရောင်လေးဒီရောင်လေးအဲ့လိုအညိုလေးပေါ့နော်ဒီရောင် coffee အဲ့လိုအညိုလေးဝင်မှာဆိုတော့အကော်က coffee ဆိုင်ပုံစံလေးပေါ့နော်အဲ့တော့ main ခရရတော့အခုမင်းကြီး9ရောက်ပေါ့เนาะမင်းကြီး9ရောက်ထည့်ပြီးလဲပေါ့6ရောက်ယောက်ျားလေးလဲပါမယ်ကိုနေရဲတို့အကုန်လုံးပေါ့เนาะဒါစပွဲထိုးဖို့တော့ဒီညလေးကြည့်မှာဖြစ်ပါတယ်ယေးစိုက်တော့မယ်ဘာတဲ့ဘာမလဲလဲလုပ်ကြပါလားစိုက်ရတာလည်းနေကြညမစိုက်ရတာလည်းညမပေါ်နေတယ်ညမပေါ်နေတယ်တကယ်အလေးချာအလေးချာမမေချာအဲ့ဒါကိုမင်းပြောတော့လည်းရရရရဟုတ်ပါကြည့်ပါဦးဆရာအော်ပြောပါဟုတ်ပါလေပြောပါဘာတော့ကောင်းလဲမင်းခိုင်းတာလို့ဘာလို့ရင်းနှီးတဲ့ချက်ခိုင်းတာအမိုက်တော့ခိုင်းတာ friend တို့လည်းလည်းပြန်ပေါ်ခိုင်းတာဘာလဲညောင်မလေးရောက်ပါလားဆောရောသားတော့ပြောတော့လည်းကောင်းတယ်အဲ့ဒါလည်းအမိုက်တော့ခိုင်းတဲ့ဖွဲ့ရတဲ့ဖွဲ့ရတာဟိုလေးတပြေးမိုက်တော့ကျွန်တော်ကောင်းညီမဟာတစ်ခါကျွန်တော်ကောင်းမလေးဝမ်းကြည့်ကြမယ်The next day ကိုပန်းဘာလုံးမှာအင်နာတချူပေးမှာအမအင်နာရဲ့ဝင်လို့ရမှာမာချောပါမာဟွာပါလေစပွဲတော့စပွဲတော့ဒီနေ့ဆဲအညာကူမှာပေါ့နော်အဲ့ဒီကိုဝိတာလုပ်နေနေဖြစ်ပါတယ်အခုမနက်9နာရီရှိတော့6နာရီခွဲအလုပ်စဆင်းတယ်ခလေးရ9နာရီမှဆိုင်ရတော့အကြောင်းတယောက်ပလို့နေပါလဲမဟုတ်နဲ့မမတော့ပြောပါလေအခုလက်ရှိတွေ့ကြတယ်ဆာဆာလေးဘာဝိုင်းဆော့ဖလုတ်ပွားလဲမဟုတ်ပါရဲ့ဟာလက်ဖက်ရည်3ဘက်ချလိုက်တယ်3ဝိုင်းရှိတယ်တဲ့1ဝိုင်းမင်းလက်ဖက်ရည်3ဘက်ချလိုက်โอเคဟိုကလေးလေးကပတ်ပြေးညာလဲတွေ့တယ်ဟာသမီး3ဝိုင်းကရိုက်တယ်အော်ကာပါကာအမအောင်1ဝိုင်းကရိုက်လဲအဒီဝိုင်းကရိုက်လိုက်မင်းကညာမတူတူပါတယ်ကြတယ်ကြည့်နေတယ်ကြတယ်ကြည့်နေတယ်လဲပိတ်သွားပြီးကြိုစားနေပြီးကြိုမင်းကားဝင်လာပြီးကြိုစားနေပြီးကြိုစားလာမှာတဲ့ဟုတ်ပြီဘယ်လိုလုပ်ကောင်းဟောပြိပတ်လာဟောဘုတ်ဘုတ်မရဘာကြီးကြုံဘုံဘက်ကြီးကြိုးဘုံဘက်ကြီးကြိုးကြိုးစားလာပြီအကျော်အကျော်ပြောတယ်ပြောတယ်အကျော်တော့ဒီဆိုတော့ပြောရအောင်နားကြည့်ရအောင်ပါ။နေကွာတက်တော့မယ်တိုင်းပဲကွာ။ကျွန်တော်ဆိုတော့ပြိုင်တယ်။ဘာလို့လဲ။ဒီကောင်ကမရေလို့ရတယ်။ညကလူတွေခုံးပြီးတော့မယ်။ဒီကမနောက်ပါဘူး။ဒီကစီရောက်နေတယ်ဗျာ။ရတတ်လို့စတယ်။ဘာလို့လဲ။
ပါလို့လေมันก็มันเล็กชิ้นใกล้เนี่ยเนี่ยไม่เชื่อแต่ไม่ยอมมาไกลมาแต่คุยกันแต่พาลูกสอนเลยจ้ะลูกชิ้นมาสอนตังสู่ใช่ยะโอ้ยเอาละฮับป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 ะเนี่ยถ้าเจอคนนั้นถ้าชอบอะไรก็มาเนี่ยเชิงไปมาอ๋อนั่นเนี่ยมาซ้อนได้เลยยาวเนี่ยดูที่ไปวิดีโอวิดีโอมาดูมาชี้เนี่ยตังสู่ใช่ยะดีมีข้อบนเนี่ยนะข้อบนข้อบนนานาเซนนานาเซนนานาเซนเอชเชอร์ไม่ทันละนานาจะโน้ตซาโลว์อารมณ์มาละHa ha ha ha!
啊，阿拉不要面豆啦。要学呢。是呢。我们累坏人了嘞。哈哈哈哈哈哈！俺妈妈装着没？装着没？装着。哈哈哈哈哈！哦，是你们俩的。你是个哪一吧？俺老弟嘛。他当官的，你要他。俺老俺爷吧。你要他当官的，你要他当官的。